ငရမ်းချောက်ကို microwave ထဲမှာဖုတ်တဲ့နည်းလေးဖြစ်ပါတယ်။အခုလိုငရမ်းချောက်မောမောပွားပွားလေးရအောင်အကောင်ကြီးသားကိုသုံးရပါတယ်။ငရမ်းချောက်လက်ဆောင်ပေးလိုက်တဲ့မိတ်ဆွေတငယ်ချင်းအားလုံးကိုကျေးဇူးများကြီးတင်ပါတယ်ရှင်။ဒီငချောက်တွေကတော့ရေခဲသစ်တာအခဲကန်းတွေကထုတ်လာတာဖြစ်ပါတယ်။ကင်ကြည့်လို့ရှိရင်အေးနဲ့ဆူစီစီဖြစ်နေတယ်။သူ့ပေါ်ကနေစက်ကူလက်တုပ်ပွားလေးခင်းပြီးတော့ microwave ထဲမှာ10မိနစ်အပူပေးပါတယ်။ microwave ရဲ့ power ကလေကိုအိမ်မှာရှိတဲ့ဆက်နဲ့သူများဆက်နဲ့တူချင်မှတူမှာပေါ့အဲ့ဒီခါကျလို့ရှိရင်မမီးက10မိနစ်လို့ပြောပေမဲ့အချိန်ကာလကလိုတိုးပူလျှော်လုပ်ရနိုင်တယ်10မိနစ်အပူပေးထားတဲ့ငချောက်တွေကိုထုပါမယ်နေရာအနှံ့ခက်ကြမ်းကြမ်းလေးထုပေးရတယ်နောက်ခက်မြန်မြန်လေးထုပေးရတယ်ငချောက်က microwave လိုက်တဲ့အခါမှာသူ့ထဲမှာရှိတဲ့အဆိုဓာတ်တွေကပွားပြီးတော့တက်လာတယ်အဲ့ဒီအချိန်ကိုဖမ်းပြီးတော့ခက်မြန်မြန်ထုပေးရတာဖြစ်ပါတယ်တက်နိုင်တဲ့များငချောက်ပြားအနှံ့လိုက်ထုပေးရပါမယ်။ဒါမှငချောက်အသားကြစ်ကြစ်ကြီးဖြစ်နေတာမျိုးမဖြစ်တော့ဘူး။အားလုံးမောမောလေးဖြစ်နေမယ်နော်။အဲ့ဒီလိုပဲတန်တဲ့တခြားငချောက်ပြားတွေသူ့ရဲ့အပူဓာတ်ရော့မသွားခင်မှာဆက်ပြီးတော့ထုပေးသွားမယ်နော်။ဒါထုပြီးသားနဲ့မထုပြီးသားကိုနှိုင်းယှဉ်ပြတာပါ။အားလုံးထုပြီးသွားပြီဆိုလို့ရှိရင်သူ့ကိုစက်ကူလက်တုပ်ပွားလေးဖုံးပြီးတော့10မိနစ်ထပ်ပြီးတော့အပူပေးပါမယ်။10မိနစ်အပူပေးပြီးသွားတဲ့ငချောက်တွေကိုနောက်တစ်ချိန်ထပ်ပြီးတော့ထုပေးရပါမယ်ဒီတစ်ခါထုတဲ့အခါမှာလေပထမတစ်ခေါက်ကလူကျဉ်းကျဉ်းတန်းတန်းနဲ့မထုတော့ဘူးညင်ညင်သာသာလေးပဲထုတော့မယ်နေရအနှံ့ထုပေးဖို့အရေးကြီးတယ်ပူနေတုံးမှထုပေးဖို့အရေးကြီးတယ်ဒီအရေခွန်ဘက်ကနေထုပေးမယ်ဆိုလို့ရှိရင်အသားကြေတာပို့ပြီးတော့တက်တာတယ်ဟိုတစ်ဖက်ကလည်းထုပေးရမှာပဲဒါပေမဲ့အရေခွန်ဘက်ကနေသာအကြိမ်များများလေးထုပေးပါနော်ဒါပထမတစ်ချိန်ထုထားတဲ့ငချောက်နဲ့ဒုတိယတစ်ချိန်ထုပြီးသားငချောက်တို့ကိုနှိုင်းယှဉ်ပြတာဖြစ်ပါတယ်အဲ့လိုပဲငချောက်တွေကုံသွားအောင်ခက်မြန်မြန်လေးထုပေးလိုက်မယ်နော်။ခုထုပြီးသားငချောက်တွေကိုစက်ကူလေးဖုံးပြီးတော့စက္ကန့်30အပူပေးတယ်။ microwave ကထွက်လာတဲ့ပူနေတုံးအချိန်မှာပဲအသားအမြင်လေးတွေကိုဖွပေးပါတယ်။အေးသွားလို့ရှိရင်ငချောက်အမြင်ကိုဖွရတာနည်းနည်းခက်ခဲသွားတယ်။ပြီးတော့အခုလောက်လဲအမြင်ကမလှတော့ဘူး။ပူရဲဆိုတာကိုတော့သတိထားရမယ်နော်။အပူမခံနိုင်တဲ့လူတွေကလက်အိတ်စွပ်ပြီးတော့လုပ်ပါရှင်။အဲ့တော့မမီးက microwave ကိုသုံးပြီးတော့ငချောက်ဖုတ်ရမှာ10မိနစ်2ကြိမ်နဲ့စက္ကန့်30တစ်ကြိမ်ဖုတ်လိုက်ပါတယ်ငချောက်ဖုတ်ဖို့အတွက်လိုအပ်တဲ့အချိန်ကာလအတူရှိကငချောက်ရဲ့အရွယ်စားပေါ်မှာလည်းမူတည်တယ်အဆူဓာတ်ပေါ်မှာလည်းမူတည်တယ်ဘလောက်ချောက်တယ်လဲဘလောက်ဆူတယ်လဲပေါ့နော်နောက်ဆက်ရဲ့ပြင်းအားပေါ်မှာလည်းမူတည်တယ်အဲ့ဒီပေါ်မှာချင်းချင်းပြီးတော့ဖုတ်ပေးရပါတယ်ဒါငချောက်ဖုတ်ရမှာတွေ့ထွက်လာတဲ့အမှုံအမွှားတွေပါအဲ့ဒါကိုကြည့်ရင်အလေလွင့်တော်နေတယ်ဆိုတာသိသာနိုင်ပါတယ်အသားနှွင်ထားတဲ့ငချောက်ကိုစီစိမ့်မှုမွှေးလေးစမ်းပြီးတော့သုံးဆောင်နိုင်ပါပြီရှင်။အကယ်၍ကိုယ့်ရဲ့ငချောက်ကအရမ်းငံနေတယ်ဆိုလို့ရှိရင်ရေခွက်တစ်ခုထဲမှာရေထည့်စားလေးနည်းနည်းထည့်ပြီးတော့ငချောက်ကိုနာရီဝက်တစ်နာရီလောက်ရေစိမ်ပြီးတော့မှဖုတ်ပေးပါရှင်။